ဒီပိုင်းနဲ့အားလုံးပဲမင်္ဂလာပါခင်ဗျာအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့ main thing channel ကနေတင်ဆက်ပေးနေပဲဖြစ်ပါတယ်ကဲတနင်္ဂနွေသားသမီးအားလုံးမင်္ဂလာပါဒီတစ်ပတ်တနင်္ဂနွေသားသမီးတွေရဲ့ဘဝကံစားတာမှာဘဝနောင်ရေးအတွက်ကံကောင်းအောင်လုပ်ဖို့အောင်မြင်ကြီးပွားအောင်လုပ်ဖို့အဲ့တော့ရည်ရှိအတွက်ဘဝနောင်ရေးအတွက်စိတ်ရည်ချမ်းသာမဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးကြာကြာနာနာစူးစမ်းဖို့အဲ့လိုဟာမျိုးအကြောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားတွေးတောနေပါလေမျောလဲတောင်းတကြီးမှန်းချက်ကတနင်္ဂနွေသားသမီးတွေငွေကြေးနဲ့ပတ်သက်တဲ့ကိစ္စအဝေးတနေရာနဲ့ပတ်သက်တဲ့ကိစ္စတွေအဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးပို့ပြီးတော့ကံကောင်းအောင်ပို့ပြီးတော့ရအောင်အဆက်အသွယ်ကောင်းနေရရှိအောင်ရည်ရှိအတွက်ကြာကြာနာနာအလုပ်ငန်းကံကံလုပ်ဖို့အတွက်ကိုပဲဒါဥတီယူရနေပါတယ်မမျောလင်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေအဲ့တော့တစ်ခါအဆင်မပြေတာနှစ်ခါသွားမယ်နှစ်ခါအဆင်မပြေတာသုံးခါသွားမယ်ခကြီးနဲ့ပတ်သက်လို့ရှင်လဲခကြီးကောင်းနေသွားတာမျိုးကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့တနင်္ဂနွေသားသမီးတွေကကိုယ့်ရဲ့ဘဝကိုလုပ်ငန်းကံကံထဲမှာပဲနှိမ့်ယူလိုက်ရင်ကောင်းမလားအဲ့တော့ကိုယ့်ရဲ့ပျော်ရွှင်မှုဝါသနာတွေအတွက်နဲ့ပဲအချိန်ကုန်ခံရင်ကောင်းမလားဆိုပြီးတော့စိတ်ညစ်နေရတတ်ပါတယ်ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတွေကန်စာတာမှာကိုယ့်ရဲ့မိသားစုအကြောင်းကိုစဉ်းစားရင်းစဉ်းစားရင်းနဲ့ကို့မှာစိတ်မချမ်းမြေ့တာမျိုးတွေကြုံတွေ့ရတတ်တယ်။မိသားစုအပူတော့ကသို့မဟုတ်မိသားစုရဲ့ကြုံတွေ့နေရတဲ့အခက်အခဲတွေမှန်သမျှကိုကို့မှာတွေးရင်တွေးရင်စိတ်တော့ကရောက်နေတာမျိုးကြုံတွေ့ရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဘေးကျန်တဲ့အကြက်တဲကြုံတယ်။အဲ့ဒီအကြက်တဲအခက်ခဲကနေလွတ်မြောက်ဖို့ကိုပဲငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့ဒါကို့အိမ်တော်ဘက်ကလည်းမတိုင်မင်းကို့စိတ်ကူးနဲ့ကို့ပံကိုတွေးပြီးစိတ်ပူပင်နေရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ဝင်ဝင်နဲ့ပတ်သက်လို့ကလည်းဒီအချိန်မှာကိုရစရာရှိတဲ့နေရာသည်အခြေအနေမကောင်းဘူးကန်စာတာအညံ့နေပဲကြုံနေတယ်အဲ့ဒီအတွက်ကြောင့်ကိုရဲ့ရလိုမှုတစ်ခုကိုဦးစားပေးလို့မရဘူးသူတို့ရဲ့အခြေအနေကိုလည်းကိုကနားလည်မှုပေးရမယ်ဆိုတဲ့အတွေးတွေဝင်လာတတ်ပါတယ်ခွင့်ဝင်နဲ့ပတ်သက်လို့ကတော့အိမ်ငယ်ပြုပြင် moment တိဆောက်တဲ့ကိစ္စတွေနောက်ပြီးတော့အိမ်ရဲ့စားရေးတောက်ရေးကိစ္စကျန်းမာရေးကိစ္စအကုန်လုံးအတွက်ကိုဒီအချိန်မှာငွေကုန်ကြေးကြမြတ်တတ်ပါတယ်ဗျကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့တင်းငွေသားသမီးတွေကတော့အိမ်အဝင်အထွက်နားမှာရှာကြည့်ပါအဲ့နေရာမှာမိတ်ဆွေတို့အချိုးပေးတော့ကနန်းတစုံတရာတွေ့ရပါလိမ့်မယ်ကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတရာအနေနဲ့ကတော့တငယ်ချင်းမိတ်ဆွေပေါင်းတင်ကိုစားစရာတောက်စရာများဖြင့်ပျော်ပျော်ရွှင်ရွှင်ဧည့်ခံလိုက်မယ်ဆိုလို့ရှိရင်တော့အညံ့တွေအားလုံးပြပြပြီးကောင်းကျိုးချမ်းသာအဖျားဖျားရရှိပါလိမ့်မယ်တဲ့ဗျာတငယ်ချင်းမိတ်ဆွေပေါင်းတင်နဲ့စုံစည်းပြီးတော့လက်ဖက်ရည်ဆိုင်ထိုင်တာအစားအသောက်တစ်ခုခုကျွေးမွေးတာဧည့်ခံတာအဲ့ဒါလိုဟာမျိုးလှုပ်ချင်းအဖြစ်အညံ့တွေအားလုံးပြပြပြီးတိတိတတ်တာကန်ထူးခြားကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်တင်းငွေတွေသားသမီးတွေအတွက်ဒီမှာပဲနှီးကုန်းချုပ်ပြရစေဟုတ်ဒီနာရေကဒုက္ခဒီလိုတော့ရေမှန်းပဲဖောက်တော့လိုက်ကဲတနင်္လာသားသမီးအားလုံးမင်္ဂလာပါတနင်္လာသားသမီးတွေရဲ့ယင်ထဲမှာကိုယ့်ထက်ငယ်ရွယ်တဲ့သူတွေရဲ့နောင်ရေးအတွက်စိတ်ရည်ချမ်းသာဖို့အတွက်ကိုငါဘယ်လိုဖန်တီးရင်ကောင်းမလဲဘယ်လိုကြိုးစားရင်ကောင်းမလဲဘယ်လိုလုပ်ရင်ကောင်းမလဲဆိုတဲ့အတွေးတွေအခုစဉ်းစားတွေးတောနေတယ်သူတို့ရဲ့ပညာရေးသူတို့ရဲ့ဝါသနာသူတို့ရဲ့လိုအပ်ချက်အဲ့တော့ငယ်ရွယ်တဲ့သူတွေရဲ့ပျော်ရွှင်အောင်သူတို့ရဲ့ကျန်းမာရေးသူတို့ရဲ့ပညာရေးအကုန်လုံးအတွက်ကိုအခုဒီချိန်မှာစဉ်းစားရင်တွေးတောရင်ခေါင်းစားနေတတ်တယ်မျောလင်းတောင်းတရည်မှန်းချက်ကကိုယ့်မကြာခဏပြဿနာရှာလိရှာရရှိသောလူတူဦးတောင်နဲ့ထိတ်တိုက်မစုံအောင်မတွေ့အောင်ဖန်တီးကိုဘို့ဘို့ကိုပဲမျောလင်းတောင်းတနေပါတယ်မမျောလင်းမဲဘလို့ဟာမို့ကြုံမလဲကိုယ့်ရဲ့မိသားစုตาရချမ်းပြေပဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်တဲ့အပြင်ငွေကြေးဥစ္စာပစ္စည်းကိုလိုချင်သောအရာတွေပြည့်ဝမှုအောင်မြင်မှုတွေနဲ့ကြုံရပါလိမ့်မယ်တွေ့ရပါလိမ့်မယ်ကဲမမျောလင်းမဲစိတ်ညစ်စရာတွေဘာတွေကြုံမလဲဒေါသထွက်စရာတွေကြုံမဲငကားမှန်းသိအောင်အမောက်ထောင်ပြခြင်းနဲ့စိတ်ဆန္ဒတွေကြောင့်ဝမ်းနည်းမှုကြောင့်ငိုကြွေးရတဲ့ပြဿနာတွေကြောင့်စိတ်ဆင်းရဲမှုတွေကြုံတွေ့ရတတ်ပါတယ်။ကဲငယ်ရွယ်တဲ့တနင်္လာသားသမီးတွေကန်စာတာမှာဆိုလို့ရှိရင်တော့ငယ်စဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့သူမျိုးတွေနဲ့ပြန်လဲဆုံတွေ့တာမျိုးကြုံတွေ့ရမယ်။အဲ့တော့အခုညီကောင်းထောက်ပံ့ကောင်းအကြံဉာဏ်ကောင်းတွေလည်းရရှိတတ်တယ်။ဝင်ဝင်နဲ့ပတ်သက်လို့ကလည်းသူတို့ကိုအကြောင်းပြုပြီးတော့ဝင်ငွေကောင်းတွေရရှိတာမျိုးကြုံတွေ့ရပါလိမ့်မယ်။အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့တူနဲ့တူဒေါသထွက်စရာခက်ရန်ဒေါသရန်ဖြစ်တာပြဿနာတွေကြီးကြီးမားမားတက်တာအဲ့လိုဟာမျိုးကြုံတွေ့ရတတ်တယ်။အဲ့တော့ပြဿနာမတက်အောင်ကိုကပြောဝဆိုဝမယ်လို့အကြံပေးကြပါလေ။ထွက်ငွေနဲ့ပတ်သက်လို့ရတဲ့အမှုအခင်းကြောင့်ထွက်တာပြဿနာတစုံတရာကြောင့်ထွက်တာအဲ့တော့ကွဲရှထိခိုက်နစ်နာလို့ထွက်တာအဲ့လိုဟာမျိုးတွေနဲ့ငွေကုန်ကြေးကြရတတ်ပါတယ်ခရီးဆိုင်ရမယ်နော်
ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အခုတလောအရန်ချမ်းသာတဲ့အိမ်အခုတလောအရန်ဝင်ဝေကောင်းတဲ့သူတွေရဲ့အနီးနားမှာအိမ်အနီးနားမှာရှားကြည့်ပါအဲ့နေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတည်းအတွေ့ရပါလိမ့်မယ်ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့ကိုအကြိုက်ဆုံးဟင်းလျာတမျိုးမျိုးကိုယဟန်တန်ကသူတော်စင်များအားလှူဒန်းခြင်းအားဖြင့်အညံ့တွေအားလုံးပြပြသွားပါလိမ့်မယ်လို့ပြောရင်တင်းလာသားသမီးများအတွက်ဒီမှာပဲညီကုန်းချုပ်ပြရစေကဲအင်္ဂါသားသမီးအားလုံးမင်္ဂလာပါအင်္ဂါသားသမီးတွေရဲ့ယင်ထဲမှာအချစ်စေချင်မှန်မေတ္တာစေမေတ္တာမှန်နေဖြစ်ဖို့အားလုံးနဲ့ချစ်ခင်ဖို့တင်းမြတ်ဖို့အဲ့ဒါလိုအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေပါတယ်ခကြီးကောင်းတဲ့ပတ်သက်တဲ့ကိစ္စတွေအဆက်အသွယ်ကောင်းတဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒါမျိုးတွေလိုချင်တယ်ကြားချင်တယ်သိချင်တယ်ကို့အကူအညီကောင်းတွေပေးတာပေးလာအောင်ဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့အတွေးခေါ်တွေအခုယင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ပင်မန်းရင်ပင်မန်းပါစေကြကြနာနာကြိုးစားမယ်အပင်မန်းခံပြီးဇွဲရှိရှိလုံလဝရိယာတွေအားဆိုင်ပြီးရှေ့ဆက်မယ်ဆိုတော့မျောလင်းတောင်းတချက်တွေယင်ထဲမှာပြီးွားနေပါတယ်မမျောလင်းမဲ့ဘယ်လိုအောင်မို့ကြုံမလဲအဲ့တော့အောင်မြင်မှုကြီးကြီးမားမားရရှိတာကိုယ့်ရဲ့လှုပ်ရည်ကံရည်စွမ်းဆောင်ရည်တွေတိုးတက်လာတာအကြံဉာဏ်ကောင်းတွေဉာဏ်ပွင့်သွားတာအဲ့ဒါလိုဟာမျိုးတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ဘဝနောင်ရည်အတွက်ပဲတွေးရင်တွေးရင်စိတ်ပင်မန်းလူပင်မန်းဖြစ်နေတယ်ဥစားတာအတွက်နောင်ရည်အတွက်အတလူဟာမျိုးအတွက်တွေးပြီးတော့ပူပင်ပြီးစိတ်ပင်ပန်းမှုတွေများနေတတ်တယ်။ငယ်ရွယ်တဲ့အင်္ဂါသားသမီးတွေကန်စာတာမှာစိတ်လေးစိတ်လွင်နေကြုံတွေ့ရတတ်တယ်။လှုပ်သမျှကန်သမျှအမှားတွေနဲ့ရင်ဆိုင်ရတတ်တယ်။မှားမှန်သိရသားနဲ့မပြင်းစင်နိုင်တဲ့ပုံစံမျိုးကြုံတွေ့ရတတ်ပါတယ်။ဝင်ဝင်နဲ့ပတ်သက်လို့ကတော့မျောလင်းတဲ့စီကမဝင်မဲနဲ့မမျောလင်းတဲ့စီကနေဝင်လာတာရရှိတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ချိုချံချွေတားစရာအကြောင်းတွေပေါ်လာတတ်တယ်။ကိုအိမ်မှာမြန်မြန်ဆန်ဆန်ချိုချံချွေတာစူဆောင်းပြီးတော့ကိုပြစ်ကျင်သောအရာတွေဖန်တီးရတာမျိုးကြုံတွေ့ရပါလိမ့်မယ်။အရာအားလုံးပေါ်မိခင်စိတ်နဲ့ခွင့်လွှတ်ခြင်းနဲ့ရှေ့ဆက်ရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။အသက်ဘလောက်ငယ်ငယ်ဒီချိန်မှာကိုယ့်ရဲ့စိတ်ကရင်းကျက်တည်ငြိမ်လာတာမျိုးကြုံတွေ့ရမယ်။ထွက်ငွေနဲ့ပတ်သက်လို့ကလည်းဒီကာလအတွင်းမှာလိုအပ်လို့သုံးတဲ့ဟာမျိုးနဲ့ပဲထွက်တတ်တယ်။အပူသောကတွေနဲ့မထွက်ဘူးလို့ပြထားပါဗျ။ထီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကိုသွားကျင်တော့ကိုရောက်ကျင်တော့နိုင်ငံရဲ့အမည်နာမကိုတိတ်ကောက်ခြင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍတစ်စုံတရာဖြစ်သွားပါလိမ့်မယ်။ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့နာရေးကြော်ညာနာရေးသတင်းစာနာရေးဖိတ်စာအသည့်အပေါ်မှာအသေးပုံဆွဲလိုက်ပါဆွဲပြီးတော့အဲ့ဒါဓာတ်နဲ့ခုတ်ပါဒါမှမဟုတ်ဓာတ်နဲ့ထိုးပါအစိမ့်စိမ့်အပေါ်မှာလှုပ်လိုက်ပါပြီးရင်အမိုက်တောင်းတဲ့လမ်းစုံလမ်းကွာအဲ့လိုဟာမျိုးကိုပြစ်ပလိုက်ပါငါတန်နေခံလို့ပြောပါငါမှရှိနေတော့အညံ့နေအားလုံးဒီအသေးပုံနဲ့ပတ်သက်ပြီးတခါတည်းပါသွားပါစေဒီချိန်ကနေစတင်ပြီးအင်္ဂါသားသမီးဘသူကံကောင်းပါစေလို့ပြောပြီးတော့အဲ့ဒါကိုပြစ်လိုက်ပါအဲ့ဒီချိန်ကနေစတင်ပြီးတော့အင်္ဂါသားသမီးအားလုံးစိတ်ဒုက္ခအဲ့တော့အခက်အခဲတွေအားလုံးပြေပျောက်ပြီးပျော်ပျော်ရွှင်ရွှင်နဲ့အကြံကောင်းဉာဏ်ကောင်းတွေပွင့်လန်းလာပါလိမ့်မယ်လို့ပြောရင်အင်္ဂါသားသမီးများအတွက်ဒီမှာပဲညီကုန်းချုပ်ပြရစေကျွန်တော်ကျော်စိန်ဖန်ပါကဲဗုဒ္ဓဘုသာသမီးအားလုံးမင်္ဂလာပါဗုဒ္ဓဘုသာသမီးတွေရဲ့ယင်ထဲမှာကြီးတဲ့ကောင်းတဲ့အဝေးတနေရာနဲ့ပတ်သက်ပြီးစွန်စားဖို့အလုပ်လုပ်ဖို့ဘဝရည်တည်ဖို့အဲ့ဒါလိုအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေတယ်မျောလင်းတောင်းတရည်မှန်းချက်ကတော့အားလုံးကိုစွန့်ဖာပြီးတော့ကိုလှုပ်ချင်သောကိုဝါသနာပါတော့အရာတွေကြကြနနာဖန်တီးဖို့ကိုပဲမျောလင်းတောင်းတနေပါတယ်မမျောလင်းမဲ့ဘယ်လိုဟာမို့ကြုံမလဲဝင်ငွေနဲ့ပတ်သက်တဲ့ကိစ္စတွေရသမျှဝင်ငွေနဲ့ပတ်သက်ပြီးမယောင်ရဲမတိတ်တိတ်နိုင်ဘူးပို့ပြီးတော့ရအောင်ကြိုးစားမယ်ပို့ပြီးတော့အောင်မြင်အောင်လုပ်မယ်ဆိုတော့အတွေးတွေဒါကအဲ့အတွေးတွေနဲ့ပဲအောင်မြင်မှုရတာမျိုးကြုံတွေ့ရပါလိမ့်မယ်။စိတ်ညစ်စရာအနေနဲ့ကတော့ပြဿနာတစ်စုံတစ်ရာအဲ့လိုအကြောင်းအရာတွေကြောင့်ကိုယ်မှာစိတ်တော့ကရောက်တာစိတ်ညစ်ရတာပူပင်ရတာမျိုးတွေဖြစ်တတ်ပါတယ်။ငယ်ရွယ်တဲ့ဗုဒ္ဓဘုသားသမီးတွေကန်စာတာမှာကောင်းသောကံကြမ္မာအလှည့်အပြောင်းတွေနဲ့ကြုံတွေ့ရလိမ့်မယ်။လုပ်ငန်းကိန်းကန်းအပြောင်းချစ်သူနဲ့ပတ်သက်တဲ့အပြောင်းမိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးအပြောင်းလဲအဲ့လိုဟာမျိုးတွေကြုံတွေ့ရပါလိမ့်မယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဒုက္ခဟူသည်မြကံဆိုးတာတွေဟူသည်မြစိတ်ညစ်စရာဟူသည်မြအားလုံးပပျောက်ပြီးတော့အကောင်းဘက်ကိုဥတီသွားပါလိမ့်မယ်ပျော်ရွှင်နေတဲ့သူတွေကသတိထားရမယ်စိတ်အယံညစ်နေတဲ့သူတွေကအကောင်းဘက်ကိုပြောင်းသွားပါလိမ့်မယ်ဒါအိမ်တော်တွေများအဖို့ပေါ့နော်ကဲအဲ့တော့ဝင်ဝင်နဲ့ပတ်သက်လို့ရှိရင်အရင်ထက်ပို့ပြီးတော့ကောင်းသောဝင်ဝင်မျိုးကံကြမ္မာကောင်းနေတဲ့ကြုံရမယ်ဖြစ်မယ်ထွက်ငွေနဲ့ပတ်သက်လို့ကတော့ကျမ်းမာရေးကြောင့်အလှူဒါနတစ်ခုခုကြောင့်ငွေကုန်ကြေးကြများတာမျိုးကြုံတွေ့ရလိမ့်မယ်ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကိုအကျိုးမပေးသောရင်ရထားတွေရဲ့နံပါတ်များကိုအတိတ်ကောက်ချင်းအားဖြင့်ကိုမကြိုက်သောကိုဒုက္ခပေးသောက
ကိုမကြာခဏစိတ်ဒုက္ခဖြစ်စီသောယင်ရထားတဲ့နံပါတ်များကိုအတိတ်ကောက်ချင်းအပြင်ကိုအတွက်အကျိုးပေးသောကဏ္ဍတစ်စုံတရားဖြစ်သွားပါလိမ့်မယ်။ကဲညံနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့ခွေးများကိုအစာအာဟာရကျွေးမွေးခြင်းအပြင်အညံ့တွေအားလုံးပြပြပြီးတိတိတတ်တာလက်လာပါရှင်လန်းပြီးတော့ကံထူးကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ဗုဒ္ဓဘုရားသမီးများအတွက်ဒီမှာပဲညီကုန်းချုပ်ပြရစေ။ကဲကျွန်တော်ကြော်စင်ဖန်ဖန်ပါကဲဂျာတာပတိသာသမီအားလုံးမင်္ဂလာပါဂျာတာပတိသာသမီတွေရဲ့ယင်ထဲမှာကိုယ့်ရဲ့မိတ်ဆွေပေါင်းသင်းပတ်ဝန်းကျင်ကအစအံ့ဩသွားလောက်အောင်ကိုယ့်ရဲ့ဘဝကိုကောင်းသောပြောင်းလဲခြင်းတိုးတက်ခြင်းဖြစ်အောင်ကြိုးစားပြခြင်းနဲ့အဲ့လိုအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေတယ်ဝိဇ္ဇာတွေသူတော်စင်တွေရဲ့မွန်မြတ်သောပုဂ္ဂိုလ်တွေရဲ့ကိုကြီးမဆမှုတစ်ခုခုကိုရရှိဖို့လဲဒါမျှော်လင့်တောင်းတနေပါတယ်ကဲနောက်ထပ်မျှော်လင့်တောင်းတချက်ကကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်နဲ့ပတ်သက်တဲ့ကိစ္စကိုချစ်ရတဲ့သူတွေနဲ့ပတ်သက်ပြီးမိမိရဲ့စေတနာမေတ္တာကိုနားလည်ဖို့ကိုပဲမျှော်လင့်တောင်းတနေပါတယ်မမျော်လင့်မဲ့ဘလို့ဟာမှုကြုံမလဲလူနေမှုအစဉ်တန်းမြင်မမယ်တိုးတက်ပြောင်းလဲမှုတွေကြုံမယ်ငွေချင်းနဲ့ပတ်သက်ပြီးစူဆောင်းဖို့အခွင့်အရေးကောင်းတွေဒီချိန်မှာပေါ်လာလိမ့်မယ်လုပ်ငန်းကင်ကန်စဖို့အင်မတန်ချိန်ကောင်းအခါကောင်းတွေပေါ်လာလိမ့်မယ်အဲ့တော့ကိုယ့်ဘက်ကရဲရဲလုပ်ပါအားလုံးအဆင်ပြေပါလိမ့်မယ်နော်စိတ်ညစ်စရာနောက်ထပ်ဘာတွေရှိသေးလဲဆိုလို့ရှိရင်ပတ်ဝန်းကျင်ကြောင့်စိတ်ညစ်စရာလေးတွေတော့ကြုံတွေ့ရတတ်တယ်အဲ့တော့ပတ်ဝန်းကျင်ဆိုတာတော့ဘယ်နေရာမှာမှာပဲဖြစ်ဖြစ်ခင်းမှာမဟုတ်ဘူးဒါပေမဲ့ကိုယ့်စိတ်ဒုက္ခပေးတဲ့လူတွေနဲ့မကြာခဏကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ကြတာပရိသသမီးတို့ရဲ့ကန်စတာမှာနေရထိုင်ခင်းကိုယ့်ရဲ့အဝယ်အစားစသည့်အပြင်အဲ့ဒါတွေကိုစိတ်တမ်းမကြတာမျိုးနှစ်မျိုးကြုံမယ်ဝင်ဝင်နဲ့ပတ်သက်လို့ကတော့ပုံမှန်အတိုင်းပါပဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အထီးကျန်မှုတွေကြုံတွေ့ရတတ်တယ်တယောက်တည်းအထီးကျန်မှုဘလောက်ပဲကိုနားမှာဘသူပဲရှိရှိသာသမီးပဲရှိရှိဆွေမျိုးပဲရှိရှိလင်ယောက်ျားပဲရှိရှိဇနီးမယားပဲရှိရှိဘာတစ်ခုမှအဆင်မပြေမှုတွေနဲ့ကြုံတွေ့ရတတ်တယ်အဲ့တော့စိတ်တက်ကြစရာတွေအဆင်မပြေမှုတွေနဲ့ကြုံတွေ့ရတတ်ပါတယ်ဖွင့်ဝင်နဲ့ပတ်သက်ပြီးအိမ်ဆောင်ချင်းအိမ်ပြုပြင်ချင်းအဲ့တလို့ဟာမျိုးတွေကြောင့်နေရာထိုင်ခင်းတစ်ခုခုပြုပြင်မုန်းမှန်မှုကြောင့်ငွေကုန်ကြေးကျများတာမျိုးကြုံတွေ့ရလိမ့်မယ်ဓိဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ဖြိုထားသောအိမ်ဖျက်ထားသောအိမ်အဲ့တလို့အနီးအနားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစုံတရာတွေ့ရမြင်ရပါလိမ့်မယ်တဲ့ဗျာကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့ခရီးသွားမဲ့သူခရီးစရိတ်တက်နေသမျှလှူဒန်းပေးပါစားစရိတ်တက်နေသမျှထောက်ပံ့လူတန်းပေးပါအဲ့လိုလူတန်းချင်းအားဖြင့်ကိုလည်းကံကောင်းမယ်အဲ့တော့နောက်ရက်တွေမှာလည်းထူးထူးခြားခြားကိုယ့်အတွက်ကံကောင်းတာတွေပဲစက်တိုက်ကြုံသွားပါလိမ့်မယ်အဲ့တော့ကံကောင်းခြင်းရင်တော့အဲ့တိုင်းလှုပ်လိုက်ပါနော်ကဲဂျာတာပတိသာသမီတွေအတွက်ကတော့ဒီလောက်ပါပဲကျွန်တော်ကြော်စင်ဖန်ပါဗျာတောက်ကြသားသမီးအားလုံးမင်္ဂလာပါတောက်ကြသားသမီးတွေရဲ့ယင်ထဲမှာစန့်ကျင်ဘက်လိင်ကိစ္စနဲ့အဆွေခမုန်းဖွဲ့ဖို့အကြောင်းအရာတွေမျက်နှာပွင့်လန်းဖို့အကြောင်းအရာတွေကိုအခုယင်ထဲမှာဘလို့ဖန်တီးရင်ကောင်းမလဲဘလို့လုပ်ရင်ကောင်းမလဲဆိုတော့အတွေ့တွေအခုယင်ထဲမှာစဉ်းစားတွေးတော်ဖြစ်ပေါ်နေတယ်မျောလင်းတောင်းတရည်မှန်းချက်ကတော့မိမိကိုဒုက္ခပေးတဲ့လူတွေနဲ့ဝေးဖို့မနိုင်ဝင်ထမ်းရတဲ့ကိစ္စမကျွမ်းကျင်တဲ့အလုပ်တွေကိုအစာပြုတ်မိတဲ့ကိစ္စတွေကနေလွတ်မြောက်ဖို့အဲ့တော့အခက်အခဲမရှိဘဲရှေ့ဆက်နိုင်ဖို့ကိုပဲမျောလင်းတောင်းတနေပါတယ်မမျောလင်းမဲ့ဘလို့အမှုကြုံမလဲကိုလေးစားချစ်ခင်ရတော့ကိုကိုကောင်းစေခြင်းနဲ့သူတူတယောက်ကတွင်တင်ဆုံးမမှုကြောင့်အကြံဉာဏ်ပေးမှုကြောင့်ဘဝမှာညံပွင့်မယ်တိုးတရတိုးတဲ့ကြောင့်လည်းကြုံသွားပါလိမ့်မယ်လေဗျာစိတ်ညစ်စရာအနေနဲ့ဘာတွေကြုံမလဲမိသားစုအတွင်ရေးကိစ္စအိမ်တွင်ရေးကိစ္စတွေကြောင့်အဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်စိတ်ညစ်စရာတွေကြားရမယ်စိတ်ညစ်စရာတွေမြင်ရမယ်စိတ်ညစ်စရာတွေနဲ့ပဲအများရန်လို့လို့ကြုံတွေ့နေရမယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်စရာတွေဖြစ်တတ်ပါတယ်ငယ်ရွယ်တဲ့တောက်ကြသားသမီးတွေကန်စတာမှာခေါင်းကူခေါင်းရှုပ်စိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်ကြံစည်စလို့မဖြစ်ဖဲနဲ့ဖြစ်လာတဲ့ဘဝကံဇာတာအခြေအနေကိုလိုက်ပြီးတော့လိုက်ရောညီတွေ့မှုရှိအောင်အလိုက်တင်လေးလိုက်ပြီးတော့တွားရတာလှုပ်ရတာနေရတာထိုင်ရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်တဲ့ဗျာဝင်ဝင်နဲ့ပတ်သက်လို့ကတော့ခေါင်းဘလောက်ပဲပူပူစိတ်ဘလောက်ပဲညင်းညင်းဝင်ဝင်ရတော့ဒုံရင်းကဒုံရင်းပုံမှန်တိုင်းပဲဖြစ်နေတတ်တယ်အဲ့တော့ရမယ့်ဟာတွေနဲ့လွဲချော်တတ်တယ်ကုံရမယ့်ဟာတွေကတော့တန်းစီနေတဲ့ပုံစံမျိုးတွေဖြစ်တတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အရင်ထက်ပို့ပြီးတော့စီလုံးချင်းအရင်ထက်ပို့ပြီးတော့ချစ်မြန်နိုးချင်းအရင်ထက်ပို့ပြီးတော့ကျင်နာချင်းဂရုစိုက်ချင်းတွေခံရပါလိမ့်မယ်တဲ့ဗျာအဲ့တော့ကိုယ့်ရဲ့အိမ်တော်ဘက်ကစူးစမ်းအားထုတ်မှုကြောင့်ကိုယ့်ရဲ့ချစ်ရတဲ့သူတွေရဲ့ကူညီပံ့ပိုးမှုကြောင့်ဘဝမှာတိုးတက်ပြောင်းလဲမှုကြုံတွေ့ရလိမ့်မယ်အဲ့တော့ဝင်ဝင်နဲ့ပတ်သက်တာတွေလည်းညံ့မယ်ဖွဲ့ဝင်နဲ့ပတ်သက်လို့ကလည်း
ကံကောင်းပါလိမ့်မယ်အဆိုးနဲ့ထွက်တာမဟုတ်ဘူးအကောင်းနဲ့ထွက်တဲ့ပုံစံမျိုးတွေဖြစ်တတ်တယ်စူးစောင်းလို့ထွက်တာမျိုးရေရှည်အတွက်အကျိုးပေးဖို့လုပ်တဲ့ပုံစံမျိုးတွေနဲ့ငွေကုန်ကြေးကြများတတ်တယ်နော်ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကလေးတယောက်ကြီးစကားနှုတ်ထွက်စကားနမိတ်အဲ့ဒါကိုအတိတ်ကောက်ချင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍတစုံတရားဖြစ်သွားပါလိမ့်မယ်။ကဲညံတာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိသားစုလိုက်ခရီးသွားခြင်းသို့မဟုတ်မိသားစုဓာတ်ပုံကိုအိတ်ထဲမှာထည့်ပြီးတော့ရေချားနေချာခရီးသွားခြင်းအဲ့ဒါလိုဟာမျိုးတွေလုပ်လိုက်ပါ။အဲ့ဒါအဲ့ဒီခရီးရနေပြန်လာတဲ့အချိန်ကနေစတင်ပြီးတော့အားလုံးကန်စတာကောင်းသွားပါလိမ့်မယ်။လက်လာပါတွေလည်းတွင်လန်းကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်းတောက်ကြသားမီးများအတွက်ဒီမှာပဲညီကုန်းချုပ်ပြရစီကျွန်တော်ကျော်စင်ဟိန်ဖန်အားပဲဖြစ်ပါတယ်။ကဲစနေသားသမီးအားလုံးမင်္ဂလာပါစနေသားသမီးတွေရဲ့ယင်ထဲမှာတော့ဘဝနောင်ရေးအတွက်စိန်ခံပစ္စည်းတွေနဲ့အထက်တန်းကြကြနေနိုင်အောင်ငါဘလို့ကြိုးစားရင်ကောင်းမလဲအဲ့တော့ငါရဲ့အခက်ခဲတွေကိုအကူအညီတွေငါဘလို့တောင်းရင်ကောင်းမလဲဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ကံဆိုးတာတွေမလာအောင်ဒုက္ခတွေနဲ့ရေမဆိုင်ရအောင်ငါဘလို့ဖန်တီးကာကွယ်တည်ဆောက်ရင်ကောင်းမလဲဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတနေပါတယ်မမျောလင်းမဲ့ဘလို့ဟာမှုကြုံမလဲခရီးတွေနဲ့ပတ်သက်တဲ့ကိစ္စအဲ့တော့လွတ်မြောက်ရလွတ်မြောက်ကြောင်းနဲ့ပတ်သက်တဲ့ကိစ္စအခက်ခဲတွေနဲ့ဝေးရအဲ့လိုဟာမျိုးကိုတွားပလိုက်ခြင်းနဲ့ဒါကကိုယ့်ရဲ့ယင်ထဲမှာမမျှော်လင့်မဲ့အဲ့အတွေးတွေဝင်လာတတ်တယ်။စိတ်ညစ်စရာအနေနဲ့နောက်ထပ်ဘာတွေကြုံလဲကိုယ့်တဲ့ငယ်ရွယ်တဲ့သူတွေရဲ့ပညာရေးဝါသနာနေမှုထိုင်မှုအကုန်လုံးအတွက်ကိုကိုယ်မှာတွေးပြီးတော့စိတ်ညစ်ပူပန်မှုတွေများနေရတတ်ပါတယ်။ငယ်ရွယ်တဲ့စတိသားသမီးတို့ရဲ့ကန်စတာမှာလက်ရှိနေရာမှာနေရတာစိတ်နှောင့်ယှက်တွေမျိုးစုံကြုံတွေ့ရတယ်။အဲ့ဒီအတွက်ကြောင့်မလွတ်မြောက်နိုင်တဲ့ဒီနေရာကနေပြီးတော့လွတ်မြောက်အောင်ငါဘလို့ဖန်တီးရင်ကောင်းမလဲဆိုတဲ့အတွေးတွေနဲ့ကောင်းစားနေရတတ်တယ်စိတ်ညစ်နေရတတ်တယ်ပူပင်နေရတတ်ပါတယ်အဲ့တော့အဲ့ဒီအခက်အခဲတွေကြုံနေလို့ရှိရင်တော့အနဲ့ရောင်ကြောင်လေးများအမဲရောင်ကြောင်လေးများကိုအစာကျွေးပါသူတို့ကိုချစ်ခင်ပွတ်သက်ပြီးအလိုရှိရာဆူတောင်းကြည့်ပါတိတိတသာအဲ့စိတ်ညစ်နေတဲ့အခက်အခဲတွေကလည်းလွတ်မြောက်သွားပါလိမ့်မယ်ဝင်ဝင်နဲ့ပတ်သက်လို့ကလည်းဒီကာလအတွင်းမှာမျှော်လင့်ချက်တွေပေးပြီးတော့ရမယ်ဝင်ဝင်တွေနဲ့အလှမ်းဝေးနေတာမျိုးကြုံတွေ့ရပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတဲ့ချင်းတွေကြုံမယ်။အသာယာချမ်းမြေပဲပျော်ရွှင်စရာကောင်းသောမိသားစုအဖြစ်ကိုစတင်ရရှိခံစားပါလိမ့်မယ်လေဗျာ။ထုတ်ဝင်တဲ့ပတ်သက်လို့ကလည်းကိုယ့်ဝင်မိသားစုပျော်ရွှင်ဖို့အတွက်နောင်ရေးအတွက်စိတ်အေးရမယ်ပုံစံမျိုးတွေနဲ့ငွေကုန်ကြေးကြများတတ်တဲ့ငွေအခွက်တွေကြုံတွေ့ရတတ်တဲ့။ဖြူဝသနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့အဝေးတနေရာကနေအလုတ်ပြန်လာတဲ့လူတွေအဝေးတနေရာကနေပြန်လာတဲ့သူတွေအဲ့လိုနေရာမျိုးအဲ့လိုဟာမျိုးနမိတ်တွေ့ပြီဆိုတာနဲ့အဲ့ဒီအနီနာပတ်ဝန်းကျင်မှာကို့အတွက်အကျိုးပေးသောကဏ္ဍတစုံတရားကိုရှာကြည့်လိုက်ပါကျင်းတွေကိုတွေ့ပါလိမ့်မယ်ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ကို့ရဲ့ဦးလေးကို့ရဲ့အကိုကြီးစသည်အားဖြင့်ကို့တဲ့မိမိတဲ့ကြီးတဲ့လူကိုမျက်နှာတုပ်ပွားတို့အင်ကြီးပွားပွားတို့ပပတို့အဲ့လိုဟာမျိုးလေးတွေတူတန်းပေးလိုက်ပါအဲ့ဒီချိန်ကနေစတင်ပြီးတော့မိတ်ဆွေအတွက်ကံကောင်းခြင်းအောင်မြင်မှုအပြားပြားရရှိပါလိမ့်မယ်လို့ပြောရင်စနေသားသမီးများအတွက်ဒီမှာပဲညီကုန်းချုပ်ပြရစီကျွန်တော်ကျော်စင်ဖန်အပ်ဖြစ်ပါတယ်မိတ်ဆွေများအားလုံးချမ်းသာကိုယ်စိတ်မြဲဘေးရန်ကင်းပါစေကံကောင်းတာတွေနဲ့အမြဲတမ်းကြုံပါစေကြားပါစေစိတ်ညစ်စရာပူပင်သောကတွေနဲ့ဝေးပါစေဗျာကဲဒီလောက်ပါပဲနော်Thank you.